ကိုရဲ့ဒီနမေရာထုရဲ့ပြီးတော့ဒီအကိုရဲ့ဒီကိုပိုင်းနပတ်ရဲ့တက်ကယ်ပေါ့လေအဲအဲ့ဒါလေးနည်းနည်းလေးပြပြပေးပါအောင်ဗျာโอเคကျွန်တော်ကကြီး6 1 1 3 6ပေါ့နော်ကိုကြီးလင်းထောင်အာဟိုတက်ထဲမှာတော့ကျွန်တော်နောက်ဆုံးတာဝန်ထမ်းဆောင်ခဲ့တာတော့တက်ခွဲမှုတာဝန်ပေါ့အဲအဆင့်ကတော့ကျွန်တော်ကိုကြီးပါဗျာဒီနောက်ဆုံး528မိုင်းပြင်းမြို့ပါဗျာโอเคတရိကန်ဒေတာတိုင်းစစ်ဌာနချုပ်လက်အောက်ခံပါဗျာဒီစီရန်ဆက်ပြီးတော့ဝင်ဖြစ်တယ်ပေါ့လေအဲ့တော့အဲ့ဒီအကြောင်းအရာလေးကိုလည်းဘယ်လိုမျိုးကြောက်ဝင်ဖြစ်တယ်ဆိုတာလည်းပြပြပေးပါဦး February တရနေ့ကဆက်ပြီးတော့ဒါကျွန်တော်တို့ပေါ့နော်မတရားပေါ့နော်မတရားဆက်ရနာတိန်းတာဖြစ်ခဲ့ပေါ့ဖြစ်ခဲ့ပြီးနောက်ပိုင်းမှာဒါဟိုမဲရလက်ကြောင်းဆိုပြီးတော့ဒါထုတ်ပြန်တာပေါ့ဒါတခုကိုကျွန်တော်လက်မခံဘူးနောက်တစ်ခုအဲကျွန်တော်တို့ဒါငိမ့်ညမ်းတာဆန္ဒပြတဲ့ပြည်သူလူထုကိုဒါအကြမ်းဖက်တိုက်ခိုက်တာတွေတပ်ဖြတ်တာတွေဒါမတန်တဆနှိမ်နှင်းတာတွေပေါ့နော်ဒါတွေဒီချက်လက်တွေကိုအခြေခံပြီးတော့ပဲကျွန်တော်ဒါ CDM ကိုပူးပေါင်းပါဝင်ခဲ့တာပါဗျာဟုတ်ကဲ့အကြမ်းဖက်ဒီစစ်ကောင်စီကနေပြီးတော့ဗိုလ်ကြီးကထွက်လိုက်ပြီပေါ့လေအဲ့တော့ရှေ့ဆက်ပြီးတော့ဘယ်လိုမျိုးဆက်လုပ်ဖို့ရှိလဲဗျာပြောရရင်ပေါ့မတရားခံရတဲ့ပြည်သူတွေဘက်ကပေါ့နော်ကျွန်တော်အမှန်တရားဘက်ကနေရဲဝံပြန်လဲရက်တည်ပြီးတော့ဒါတိုက်ခိုက်ကြတဲ့စိတ်ပေါ့ဒါပြည်သူကတော့ဒါယုံကြည်ရလက်ရှိသူမယုံကြည်ရလက်ရှိတော့ပေါ့ဒါပေမဲ့ကျွန်တော်ဘက်ကတော့မှန်ကန်သောပူးပေါင်းပါဝင်ခြင်းနဲ့ဒါကျွန်တော်ရဲ့အသက်ကိုယ်တော်ပေါ့နော်အသက်ကိုယ်တော်ဒါကျွန်တော်ဇတိပြီးတော့ဒါကျွန်တော်ရဲဝံပြန်လဲတိုက်ခိုက်ဖို့ကျွန်တော်ဆုံးဖြတ်ထားပါတယ်ဆက်လက်ပြီးတော့လဲဒါဖွဲ့စည်းတွေပေါ့နော်ဒါဖွဲ့စည်းတွေကလည်းကျွန်တော်ဟိုဒါဆက်သွယ်ကြပါဘူးเนาะကျွန်တော်ဒါအမှန်တရားဘက်ကလည်းရဲဝံပြန်လဲတိုက်ခိုက်ပါဘူးဗျာဒီစစ်တပ်ကဒီလိုမျိုးအကြမ်းဖက်တဲ့လုပ်ရည်တွေဆိုတာကဒီမြေပြန့်ကလူတွေကအခုမှကြုံရတယ်ဆိုပြီးတော့ပြောနေကြတာရှိတယ်ဒီတောင်ပေါ်ဒေသတွေဒီတခြားနေရာတွေမှာဆိုရင်ဒီလိုမျိုးကြုံရတာတွေကနှစ်ပေါင်းနဲ့ကြာနေပြီဆိုပြီးတော့ပြောဆိုတာမျိုးရှိတယ်အဲ့ဒီပုံမှာဒီချမ်ပစစ်တက်ကဒီလိုမျိုးကျူးလွန်တဲ့အပေါ်မှာရောဘိုးရင်းနေတဲ့ဘယ်လိုမျိုးမှတ်ချက်ပြုချင်တာမျိုးရှိမလားခင်ဗျာဒါတောင်ပေါ်ဒေသနဲ့ဆစ်စင်ရင်ဒေသပေါ့နော်ကျွန်တော်တို့စစ်တက်ခေါ်ရတော့ဆစ်စင်ရင်ဒေသပေါ့ဒါဆစ်စင်ရင်ဒေသပေါ့တော့ဒါရှိပါတယ်ဒီလိုမျိုးဒါတွေကဒီလိုမျိုးတက်ဖြတ်တာတွေနောက်ပြီးတော့တစ်ဖက်သက်ဆွဆွဲပြီးတော့ဒါဖမ်းဆီးတာတွေဒါတွေကတော့ရှိပါတယ်လူတယောက်ကိုဟိုဟာတိကျရေးရမစုံစမ်းမဲ့နဲ့ဖမ်းဆီးတာတွေပေါ့နော်အဓိကကတော့ဒီလိုကဒလန်တရှူဆိုပြီးတော့ပေါ့နော်အဲ့လိုမျိုးဖမ်းဆီးတာရှိပါတယ်ရှိကြတော့ဒါတောင်ပေါ်ဒေသမှာတော့အများပြရှိပါတယ်အခုမြေပြင်မှာတော့ဒါမြေပြန့်ဒေသမှာတော့ဒါအခုလိုအခြေအနေကတော့ဒါဟိုဖြစ်နေကြတာတွေကျွန်တော်အနေနဲ့လည်းမြင်တွေ့နေရတာစိတ်မကောင်းပါဘူးအဲ့တော့ကြောင့်လို့လည်းဟိုကျွန်တော်ဒီလိုမျိုးလည်းပါဝင်လာတာပေါ့အဲနောက်တောင်ပေါ်ဒေသတွေမှာတော့အများကြီးပါတယ်တော်တော်ကြာပါပြီဟုတ်ကဲ့ဒီ Champions League ကနေပြီးတော့ဒီဆန္ဒပြပြည်သူတွေကိုပြစ်ခတ်ဖြိုခွင်းနေတယ်ပေါ့လေအဲ့ဒီအချိန်မှာဒီဘူရီတို့ CDM မလာခင်မှာဘယ်လိုမျိုးညွှန်ကြားတာလည်းမျိုးတွေရှိတော့လဲဥပမာဟိုတွေ့တာနဲ့ပြစ်တွေ့တာနဲ့ဘာအမိတ်ဇုံညာမှမကြည်ညာပဲနဲ့ပြစ်အဲ့လိုမျိုးညွှန်ကြားတာမျိုးလားဘယ်လိုမျိုးလဲနည်းနည်းလေးရှင်းပြပေးပါဦးဟုတ်ကဲ့ကျွန်တော်အနေနဲ့တော့ဒါလက်ရှိဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့နှိမ်နင်းခဲ့တာမရှိပါဘူးဒါပေမဲ့ကျွန်တော်တို့ဒီဖြစ်လာမခဲ့လို့ရှိရင်ပြင်ဆင်ရမယ့်နေသားတွေတော့ဒါကျွန်တော်တို့ကြုံခဲ့ပါဟိုပေါ့နော်ကျွန်တော်ကြည်စစ်ကြည်မှန်နဲ့ပဲဒါကျွန်တော်တို့ပြင်ဆင်ခဲ့ရတာအဲ့ဒါကြောင့်မလို့ကျွန်တော်ဖြစ်ရတော့ရှင်းပါလေဒါဟိုပြောရရင်တော့အတိပြစ်ခတ်ဖို့အမိန်ပေးထားလို့ပါဟုတ်ကဲ့ပါဘာဘာကြည်ဆိုရလဲမရှိပါဟုတ်ကဲ့ဒီဘူကြီးနေတယ်ဒီမြို့သားညီညီဆိုရနေတယ်ဘယ်လိုမျိုးခန္ဓာတွေမှာပူပေါင်းဆောင်ရွက်သွားဖို့ရှိမလဲအဓိကကတော့ကျွန်တော်ဒါဒီဥစ္စာတော့ပြောနေတာတော့ဒီဒီရောင်းစုပေါ့နော်ဒီအခုပေါ်ထွန်းလာတဲ့အစိုးရကိုကျွန်တော်အနေနဲ့လှိုင်လဲဆိုတာအတူတူပါလေထောက်ခံပါဒီအစိုးရနဲ့ပဲကျွန်တော်လက်တွဲပြီးတော့ကျွန်တော်လုပ်ငန်းတာဝန်တော်တော်များများမှာကျွန်တော်ပါဝင်ဆောင်ရွက်ပြီးနေပါအဓိကတော့ကျွန်တော်တက်ထားတာတော့စစ်ပညာပေါ့နော်ဒီစစ်ပညာနဲ့ပတ်သက်ပြီးတော့ဒါအခုပေါ်ထွန်းလာတဲ့အစိုးရရဲ့ကာကွယ်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတော်လှန်ရေးကာကွယ်ရေးဝန်ကြီးဌာနမှာပဲတော်လှန်ရေးနဲ့ပတ်သက်ပြီးတော့ဒါအများဆုံးကျွန်တော်ပါဝင်ပြီးတော့ဒီတော်လှန်ရေးတရားကိုကျွန်တော်ဆင်နွှဲကြပါတယ်ကျွန်တော်တတ်နိုင်တယ်များကျွန်တော်ဘက်ကနေပြီးတော့အစွမ်းကုန်ကျွန်တော်ချူသားပြီးတော့ဆောင်ရွက်ချင်ပါတယ်ဗျဟုတ်ကဲ့ဒီအမျိုးသားညီညွတ်ရေးအစိုးရ UNG ကနေပြီးတော့ဘိုးကြီးကိုဒီလိုမျိုးကန့်လတ်မှုတစုံတရာမရှိသေးတဲ့သဘောတဘာဝလားခင်ဗျဟုတ်ပါတယ်ခင်ဗျအခုချိန်ဒီတော့ကျွန်တော်ကန့်လန့်တာမျိုးတော့မရှိပါဘူးခင်ဗျဟုတ်ကဲ့ကန့်လန့်လာမယ်လို့လည်းကျွန်တော်ဘက်ကမျှော်လင့်ပါတယ်ဟုတ်ကဲ့အဲ့တော့ကန့်လန့်လာမယ်ဆိုရင်လေဘယ်လိုမျိုးအပိုင်းတွေကိုအဓိကကိုယ်အနေနဲ့ဟိုအဓိကတောင်းဝင်ယူခြင်းလဲဘယ်အပိုင်းတွေဖြစ်မလဲဗျနည်းနည်းလေးပြောပြပေးပါအဓိကတော့ဒါကျွန်တော်တို့ပြည်သူတွေထဲမှာအခုလူငယ်တွေဒါပူပေါင်းပါဝင်လာရရှိပါတယ်ဒီတိုက်ခိုက်ရေးနဲ့ပတ်သက်ပြီးတော့အဓိကတော့လူငယ်တွေရောပြည်သူတရားလုံးဝဒါတော်လိုင်းကြီးနဲ့ပတ်သက်ပြီးတော့တိုက်ခိုက်ရေးဘက်မှာအခုတော်တော်ပါဝင်လာကြတယ်ဗျအဓိကတော့သူတို့ဒီစနစ်ကြီးကိုမလိုနေကြဘူး
အဲ့တော့ကျွန်တော်တို့အနေနဲ့ဒါဟိုပူးပေါင်းပါဝင်ရမယ်ဆိုရင်ကျွန်တော်အနေနဲ့စစ်ပညာပိုင်းကိုသင်ကြားပြီးတာလို့ဒါပေမဲ့တိုက်ခိုက်ရေးပညာရက်ကိုသင်ကြားပြီးတာလို့ပေါ့နော်ဒါကျွန်တော်တက်တည်တဲ့နားလေသလောက်ပေါ့နော်ဒါပညာရက်တွေကိုကျွန်တော်သင်ကြားပြီးတဲ့နေရာအနေနဲ့ပူးပေါင်းပါဝင်နေပါတယ်ဒီရုပ်စာလည်းအရေးကြီးမယ်လို့ထင်ပါတယ်ဗျဘာဖြစ်လို့လဲဆိုတော့ဒါတစ်ဖက်ကကျွန်တော်တို့ကတော့အရင်တိုက်ရေးခိုက်ရေးစွန့်ရည်ပြီးွားတဲ့တပ်မတော်တစ်ခုပေါ့နော်တပ်မတော်တစ်ခုကအချမ်းဘတ်စစ်တပ်ကိုကျွန်တော်တို့ဆုတ်လို့လာပါဗျဒီစစ်တပ်ကိုကျွန်တော်တို့ပြန်လည်ရင်ဆိုင်မှုတော့ကတိုက်ခိုက်ရေးပညာအဓိကလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အသက်တည်ကြီးပဲစရေးနေလို့မရဘူးကျွန်တော်တို့စစ်ပညာနဲ့စနစ်တကျပြန်လည်တွန်းလှန်မှရမှာပေါ့အဲ့တော့လိုအပ်ချက်တွေကိုအရင်ဆုံးရှာပြီးတော့ပေါ့နော်လိုအပ်ချက်တွေကိုအရင်ဆုံးကျွန်တော်တို့ဖွဲ့စည်းတာလို့နောက်ပြီးတော့တိုက်ခိုက်ရေးပညာရက်တွေဤစနစ်တွေကိုကျွန်တော်တို့တင်ကြားပေးတာလို့ဒီဘိုင်းတွေကိုကျွန်တော်တို့အရင်ဆုံးဆက်လုပ်ရမှာလားကျွန်တော်အနေနဲ့တော့ထင်ပါတယ်ဗျကျွန်တော်အနေနဲ့ပူးပေါင်းပါဝင်ပါမယ်ဗျအားကစားပါတယ်ဟုတ်ကဲ့အဲ့ဒီ UG နဲ့ပူပေါင်းဆောင်ရွက်သွားဖို့ရောတောက်ဆိုတာမျိုးရှိလားဒါမှမဟုတ်ဒီအပိုင်းတွင်းမှာဘယ်လိုမျိုးအခန်းကဏ္ဍတွေမှာကျွန်တော်တောင်းပန်ထမ်းဆောင်ရမလဲဆိုပြီးတော့မိမျက်နှာမျိုးရောလှုပ်ဆောင်သွားဖို့ရှိလားပြောပြပေးပါဦးဟုတ်ကျွန်တော်အနေနဲ့တော့ဒါကျွန်တော်တို့ဒါမှဆက်သွယ်ပြီးပေါ့ဒါဘာလို့လဲဆိုတော့အစိုးရအသင်းအနေနဲ့လည်းဖွဲ့ဖွဲ့ချင်းဆိုတော့ဒါလုံငန်းဆောင်တာကြီးတအားအများပါတော့များပါအဲ့တော့ကြောင့်မို့လို့လေဒါသူဖွဲ့စည်းတဲ့အခြေအနေပေါ့ဝန်ကြီးဌာနကြီးလည်းပြန်လည်ဖွဲ့စည်းရမယ့်အခြေအနေဆိုတော့ဒါသူတို့အနေနဲ့အလုပ်တွေရှုပ်နေမှာပေါ့နော်ဒီတော့ကြောင့်လို့ကျွန်တော်နေရပဲကျွန်တော်ဒီနေရာနေပဲဒါကျွန်တော်ဟိုပူပေါင်းဆောင်ရွက်ကိုကျွန်တော်တောင်းဆိုပါတယ်ကျွန်တော်အမြဲဒါအစိုးရကပြီးတဲ့တောင်းရင်တရက်ကိုကျွန်တော်အတက်နိုင်ဆုံးအသက်နဲ့လဲပြီးတော့ကျွန်တော်ထမ်းဆောင်ပါမယ်အဲနောက်ပြီးတော့ဒီပေါ့နော်ဟိုဒီတော်လှန်ရေးနဲ့ပတ်သက်ပြီးတော့နော်ဒါတော်လှန်ရေးပြပါဒီတော်လှန်ရေးနဲ့ပတ်သက်ပြီးတော့လဲကျွန်တော်အသက်ကိုစတိပြီးတော့လဲကျွန်တော်ဆောင်ရွက်ပါမယ်ဒါအားလုံးနဲ့အမြန်ပူပေါင်းဆောင်ရွက်ချင်ပါတယ်ဗျဟုတ်ကဲ့မြို့သားညီညွတ်ရေးအစိုးရဒီအန်ယူဂျီကနေပြီးတော့ဘူရီကိုတာဝန်တရပေးလိုက်တယ်ပေါ့အဲ့လိုမျိုးကြာရင်ဘယ်လိုမျိုးရှေ့ဆက်လုပ်ငန်းစဉ်တွေကိုဆောင်ရွက်သွားဖို့ရှိမလဲအင်းနဲ့ပတ်သက်ပြီးပဲအဓိကထားဆောင်ရွက်သွားမယ်လို့ပဲကျွန်တော်ဟိုကျွန်တော်အနေနဲ့တော့သတ်မှတ်ထားပါဒါပေမဲ့အစိုးရကပေးလိုက်တခြားတာဝန်တွေရှိရင်ကျွန်တော်ထမ်းဆောင်ဟိုပေါ့နော်ဟိုဘာဖြစ်လို့လဲဆိုတော့တော်လိုင်းရေးဆိုတော့ကျွန်တော်နိုင်ငံအခုချိန်မှာတော်လိုင်းနဲ့ပတ်သက်တယ်လို့ပြောတာဘာလို့အာနာရှင်စနစ်ကိုကျွန်တော်တို့ကဟိုတောင်းဆိုလာတဲ့တကူတွေနဲ့ကျွန်တော်တိုက်ထုတ်လို့ရတယ်အဘလို့လည်းဆိုတော့ကျွန်တော်တို့တိုက်ခိုက်ရေးနဲ့ပတ်သက်ပြီးတော့လေဒါတော်လှန်မှဖြစ်တော့အဲ့တော့ကြောင့်ဟိုဘောနော်ဟိုတိုက်ခိုက်ရေးနဲ့ပတ်သက်တဲ့အဓိကထားပြီးတော့ကျွန်တော်အခုပေါင်းဆောင်ရွက်ချင်ပါတယ်ဒါပေမဲ့တခြားတာဝန်တွေပြီးရင်လည်းကျွန်တော်လက်ခံတင်ပါဟုတ်ကဲ့ ERA တိုင်းဒီ Federal တပ်မတော်တို့အမျိုးသားစောက်တပ်မတော်တို့ပေါ်မှာရောဘူးအနေနဲ့ဘယ်လိုမျိုးအမှတ်ချက်အကြံပြုပြောချင်တာမျိုးရှိမလဲဘာတွေရှိမလဲပြသူတို့အတွက်အဲရှိပါလေဗျရှိပါလေဟိုဒီလိုပေါ်ထွန်းလာကျွန်တော်အများကြီးဟိုဝမ်းသာမှုပါလေဗျဘာလို့လဲဆိုတော့ကျွန်တော်နိုင်ငံမှာအရန်စီးလုံးနေဗျဒီတစ်ခါမှကျွန်တော်တို့ပြည်သူတွေအရန်စီးလုံးကြတယ်ကျွန်တော်လည်းအခုချိန်ပြည်သူကြောက်ပါမယ်အရန်စီးလုံးကြပါလေအဲတော့ကြောင့်မလို့ဒီတက်မတော်ရင်နေနဲ့လေကျွန်တော်တို့အစိုးရအသစ်ရဲ့ညွှန်ကြားချက်တွေဒါဟိုဘောနော်ဟိုညွှန်ကြားမဲ့အရာတွေဆက်လက်လောက်ဆောင်မဲ့အရာတွေအများရှိပါတယ်ဒါရင်းနဲ့ပူးပေါင်းကြပါပူးပေါင်းပြီးတော့ကျွန်တော်အတူတကောတိုက်ထုတ်မှရမှာဘာလို့လဲဆိုတော့ကျွန်တော်တို့တနေရာတဲကနေပြီးတော့တိုက်ထုတ်လို့မရဘူးကျွန်တော်နေရာဆောင်ကနေပြီးတော့မြန်မာနိုင်ငံအနှံ့အပြားကမြန်မာတနိုင်ငံလုံးကပြည်သူတွေအနေနဲ့ဒါတက်မတော်တွေဒါတိုင်းဒေသကြီးလိုက်ဖွဲ့စည်းထားတဲ့လူတွေအနေနဲ့လေဒါကျွန်တော်တို့အတူတကွာပူးပေါင်းပါဝင်မှာအောင်မြင်မှာတနေရာတွေကထိုင်တနေရာတွေကိုပဲသူတို့အနေနဲ့ချိန်မုံမှာကျွန်တော်နေရာအနှံ့ကထပ်ကြွရင်တော့ကျွန်တော်နေရာနဲ့အောင်ကျွန်တော်တို့သူတို့အတွက်အင်အားလည်းမရှိဘူးပေါ့နော်အဲ့ဒါကြောင့်သူတို့တက်လည်းခက်ခဲအများကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့စောင့်ကြပါပေါ့နော်ကျွန်တော်တို့အတူတကွာပူးပေါင်းပါဝင်မှာဒီလက်ရှိမှာလည်းဒီ EOE အဖွဲ့ကြီးတော်တော်များများဒီ Champion စစ်တပ်ကိုတိုက်ခိုက်နေတာလည်းရှိတယ်။အဲ့တော့ Champion စစ်တပ်ကဒီမြို့ရင်းမှာလည်းဒီငင်းညာဆန္ဒပြတွေနဲ့ပြည်သူတွေကိုအချမ်းဖတ်ဖြိုခွင်းနိုင်မျိုးတွေလည်းရှိတယ်။အဲ့တော့ဟိုစစ်မျက်နှာကနှစ်မျက်နှာဖွင့်နေရတဲ့ပုံစံမျိုးရှိတယ်ပေါ့လေ။အဲ့ဒီအချိန်မှာပဲဒီကျွန်တော်တို့မြို့သားညီညွတ်ရေးဆိုရဆိုပြီးတော့ပေါ်ထွန်းလာတယ်။ပြီးတော့ဒီကာကွယ်တပ်မတော်ကလည်းထပ်ပြီးတော့ပေါ်လာတော့မယ့်အချိန်မျိုးမှာဒီ Champion စစ်တပ်ရဲ့အခြေအနေကဘယ်လိုမျိုးအခြေအနေရှိနေပြီလေတတွင်းအခြေအနေကဘယ်လိုမျိုးအကျိုးတက်ရောက်မှုတွေရှိနေပြီလေကျွန်တော်တို့မြန်မာသကားပုံတွေရပြောရင်တောင်ဝင်းမကင်နိုင်မြောင်ဝင်းမကင်နိုင်ဘူးနော်အဲ့လိုရှိနေကိုပြေးရမလို့ဒီပြေးရမလို့အဲ့လိုနေထိုင်ဖြစ်နေတော့ကျွန်တော်ထင်တယ်ဘာဖြစ်လို့လဲဆိုတော့အခုဆိုရင်ကျွန်တော်တို့ဒါဟိုဒါနေသက်ဒီတာတွေပေါ်ပါလေရောတခြားအဖွဲ့အစည်းတွေတွေကလည်းတိုက်ခိုက်ကြတယ်ဒီဘက်ကလည်းသူတို့မှာစေမျက်နှာတွေဖွင့်ရတယ်ဘာဖြစ်လို့ကျွန်တော်တို့ဒီကနေပြောထပ်မံတိုက်ခိုက်လာမယ်ဒီကနေသူတို့ပြင်ဆင်ရတယ်အဲ့တော့ကျွန်တော်တို့မှာအင်အားလည်းမရှိဘူးနော်အင်အားလည်းမရှိဘူးအဲ့တော့ကျွန်တော်တို့အနေနဲ့တက်တွင်းနေပါလေပြောနေတော့ပါမကြခင်ရှုံးနေတော့မယ်ဆိုတော့ဘောနော်ကျွန်တော်တို့တွေပဲနိုင်ရမှာပါကျွန်တော်ဒါတို့လုံးဝချင်းကြည့်ပါလေဗျအကြမ်းဖက်စစ်တပ်မှာရှိတဲ့အရာရှိစစ်သားတွေအကုန်လုံးကတက်တွင်းပုံကံမှုတွေလုပ်ပြီးတော့အန်ယူဂျီနဲ့ပူပေါင်းသွားနိုင်လို့ဖြစ်နိုင်ခြင်းရှိလားနည်းနည်းလေးသုံးသပ်ပေးပါဦးအခုလက်ရှိလောလောဆယ်အခြေအနေမှာတော့ဒါတအားပူပေါင်းလာမယ်လို့မထင်ဘူးဗျဟိုဘာဖြစ်လို့လဲဆိုတော့
အကြမ်းမဲ့စစ်တပ်ရဲ့အာဏာရှင်တွေရဲ့ထိန်းချုပ်မှုတွေရှိနေတယ်လို့ပြောကျွန်တော်တို့ရဲ့တိုက်ပွဲတွေစပြီးစစ်မျက်နှာတွေမှာအောင်မြင်လာပြီဆိုတော့ဒါသူတို့အနေနဲ့ပါဝင်လာပါလိမ့်မယ်တခြားစစ်မျက်နှာမှာဖွင့်နိုင်တဲ့ဒေသတွေတွေပါတစ်ဖြည်းပါဝင်လာမယ်လို့ကျွန်တော်အနေနဲ့ဘလို့တဲ့သုံးသပ်မိအောင်ပါနော်ဒီ NUG ရဲ့ဒီကာဝေးတပ်ကဒီဂျပန်စစ်တပ်ကိုတိုက်နိုင်ဖို့အတွက်အဓိကအနေနဲ့ဘာတွေရည်ကြီးပြင်ဆင်ဖို့လိုအပ်လဲခင်ဗျာနည်းနည်းပြပြပေးပါဦးကျွန်တော်ပြင်ဆင်ရပါအဓိကတော့တိုက်ရမယ့်နည်းစနစ်နောက်ပြီးတိုက်ရမယ့်လူအင်အားပေါ့နော်လူအင်အားတွေကတော့ရှိတယ်ဒါပေမဲ့ကျွန်တော်စနစ်တကျဖွဲ့စည်းပေးဖို့လိုပါတယ်နောက်ပြီးတော့ဒါဟိုဘယ်သူကဘယ်နေရာတိုက်ပြီးတော့ဒီလိုမျိုးပေါ့နော် management အပိုင်းနေနေတာအများကြီးလိုအပ်ပါတယ်နောက်ပြီးတော့တိုက်ရမယ့်နည်းစနစ် viewer တွေပြည်ရယ်ဒါတွေကိုကြွမ်းကျင်တဲ့လူတွေနဲ့ဒါတို့ကျွန်တော်တို့ချိတ်ဆက်ပြီးလို့ပေါ့နော်ပါဝင်ပြီးတော့လုပ်ရမှာရှိပါတယ်ဘူးကြီးအနေနဲ့ဟိုပြပြချင်တာများတစုံတရာကြာရှိအောင်ပါခင်ဗျာဟုတ်ကဲ့ဟိုကျွန်တော်အမြန်ဆုံးပဲပေါ့ဒါ NUG ကိုလည်းကျွန်တော်ဒါဟိုကြိုးစားပါတယ်ထောက်ခံပါတယ်အဲကျွန်တော်အမြန်လည်းပူပေါင်းရှင်ပါတယ်ကျွန်တော်တို့ဒါဆက်သွယ်ပေးကြပါဘောနော်ကျွန်တော်တို့မကြခင်အရေးတော်ပုံအောင်ရပါမယ်အရေးတော်ပုံအောင်ရပါမယ်